กูอัดดูสิ่งแต่เนี่ยฮะกูสิ่งเดียวมาแต่กี้ลูกป้องได้หาเงินตัวเดียวจะมาปูได้แล้วดูปูได้ก็ฮะล่ะดูอาก็ปูทางวิจิตรบ่เนาะอัดดูสิ่งเดียวไปเลยကျွန်တော်ဆိုဆက်ဆက်ချင်းတွေ့တာ၃နှစ်လောက်ရှိပေါ့နော်ဒီကျွန်တော်ကိုဗစ်မတိုင်ခင်တည်းကကျွန်တော်ဆရာတော်ကြီးကအခုဆွေရီတာဆောက်ဖို့ဒီရီမန်းပြီးတော့ဒီကျောင်းဆက်ချင်းဆောက်တာပဲဆောက်ရင်းနဲ့ကိုဗစ်တို့ကတော့ဖြစ်သွားတဲ့အခါကျတော့၃နှစ်လောက်ရှိပြီဒီကျောင်းဒီတိုင်းမှမိုးလည်းမရှိဘူးဒီကိုဗစ်ကအခုတိုင်းနေတာလည်းပေါ့နော်အဲ့ဒါတွေတော့အကုန်လုံးအဲ့ဒါတွေမရှိရတဲ့အခါကျတော့ကျွန်တော်တို့လိုပဲမာတီကိုရေးကိုဆိုင်ကနာတိုင်းနဲ့မာတီကိုရေးဆောက်ပြီးတော့မာတီနဲ့ကျွန်တော်လည်းဝိုင်းပြီးတော့အတူခံရင်းနဲ့ပေါ့နော်ကျောင်းဖုံးမှာအတူခံရင်းနဲ့ဒီတော့အခုတော့အမိုးနဲ့ပါလက်ဖြစ်လာစောက်မှာတော့ယူရထားတော့ဆရာတော်နှစ်ခါကြောင်းတော့စောက်မလို့ပြန်တော့ဒါကိုဗစ်ကာလမှာကျတော့ဆရာဦးစုကြီးကကျတော့ဟိုကကျွန်တော်ပြောမှာဆိုတော့လူမှုဦးကြီးကလေးပေါ့နော်အဲ့လိုပြောတော့ကျွန်တော်အဲ့ဆရာတော်ကားနဲ့စီဆောင်တယ်ပြီးတော့ကျွန်တော်ကိုဗစ်တက်ဝင်မှာဆုံးမသွားတဲ့လူကြီးပါလေအဲ့တော့ဆရာတော်အဲ့ဆုံးမသွားလူတွေကိုယ်တိုင်မဲ့တုတ်တံမှာမအားပါဘူးဟိုအားလုံးဒုက္ခတွေဆင်းပြီးပါလေဒီလားပေါ့နော်ဒါပေမဲ့ကျွန်တော်ကတော့ဆရာတော်နဲ့ကျွန်တော်နဲ့ကတော့ကိုဗစ်တွင်းမှာမတွေ့ပြဘူးကိုဗစ်ပြီးမှပဲတွေ့ပြတာပေါ့ဒါကတော့ဆရာတော်ပြောတာကြီးတော့ပြန်ပြီးပြောမပြတတ်အောင်တော့ဝမ်းသာတာပေါ့နော်ဟိုဘယ်လိုပြောမလဲအခုလိုမျိုးဒီကျွန်တော်ဒီဆလာကနေပူရပါတော့ဒီလိုဒီနေပူတန်းခါရတယ်မိုးရတယ်တန်းခါရတယ်အခုမိုးနဲ့ပါလဲဆိုတော့အီဂျန်ဝါလာပေါ့ကိုကိုတိုင်းနဲ့အီဂျန်မှာအီဂျန်ကိုပြန်လာကျွန်တော်တို့အခုဒီကျောင်းကကျတော့နှစ်ထပ်ကျောင်းဆောင်ဆိုတော့လို့သေးတယ်ပေါ့နော်တကယ်အတူရှင်တွေလည်းဒါ close up ပြီးတဲ့အတွက်လည်းဒီဂျာနဲ့အကိုရီညမတွေအကုန်လုံးလည်းကျေးဇူးတင်ပါတယ်ဒီဖုန်းကျောင်းကနောက်တစ်ထပ်ဆောက်အောင်မတော့အလူရှင်တွေဆက်လက်ပြီးတော့တူတန်းမှုလည်း close up ပါတယ်ဟာဒီကျောင်းပြီးသွားတဲ့အခါကျရင်နောက်ကျွန်တော်တိမ်ရှိသေးတယ်တိမ်ကလည်းကျွန်တော်တို့ဒီဥမာဆရာတော်ရဲ့ဒီတိမ်ဆိုတဲ့ကျွန်တော်ဒီတွေ့တဲ့အတိုင်းပဲကျွန်တော်ဒီကျောင်းကရေပုံစံပဲရှိသေးတဲ့အခါကျတော့ဒီကျောင်းနှစ်ထပ်ပြီးသွားရင်တိမ်ဘက်ကိုလှည့်ရမှာပေါ့နော်ဒီအိအဲ့ဒီကတော့နေလုံးမဲ့ပါဘူးခေါင်းကြီးကတော်တော်ကိုကြီးညိုဖို့ပါလို့ပြောကြပြန်တယ်ဟုတ်ကဲ့ဟိုတကယ်တော့လူတန်းကျင်တယ်ဆိုရင်တော့ဟိုဘယ်လိုပြောမလဲဆိုတော့ကျွန်တော်တို့ဒီဥပုသရိယဥပုသရိတာခေါင်းကြီးကြောင့်ကျွန်တော်တို့ဒီဟိုအမှတ်နဲ့လမ်းတောင်ပြောင်းလမ်းတော်လာလို့ရှိရင်အမှတ်နဲ့လမ်းတိုင်းလာလို့ရှိရင်ဒါကိုစီတန်းရောက်ဂျက်စတာပလမ်းဘက်ကိုချိုးလာချိုးပြီးရတဲ့ညာဘက်မှာတော်ဝင်လမ်းဆိုတာရှိတယ်အဲ့တော်ဝင်လမ်းနဲ့ဝင်လိုက်တာနဲ့ကန်ဥပုကြောင့်ရောက်ပါတယ်ကျွန်တော်နေရာတိုင်းတော့အဲ့လိုမျိုးတူတယ်တူတော့မလို့ဖြစ်ဘူးပေါ့နော်ကိုအဲ့လိုစိတ်တန်တဲ့ဟာကိုစိတ်ထဲမှာတကယ်လို့ပေါက်တဲ့ဟာမျိုးဆိုတော့ကျွန်တော်ကိုယ်တိုင်လည်းလူကိုယ်တိုင်ကောဟလာလုံအားကောပို့တာငွေကြီးရောပေါ့နော်အဲ့လိုမျိုးဖိုက်ခဲ့ဖြစ်တယ်အဲကိုဘယ်လိုပြောမလဲဆိုတော့ကျွန်တော်တို့အခုဒီဟာကျတော့ကိုပြည့်စစ်ရှိမှပဲမြင်ရတာလေကိုပြည့်စစ်ရှိမှမြင်ရတော့ဒီကျောင်းကအဖြစ်ပြက်နေဒီကျောင်းကအဆဆုံးကိုအားလုံးသိနေတဲ့ခါကြတော့အဲ့တော့ကိုယ်တိုင်ကလှုပ်စီနေတာလည်းပါလှုပ်ပေးနေတာလည်းပါတော့အဲ့စိတ်တွေပါတယ်အလူရှင်တွေလည်းဟိုဘယ်လိုပြောမလဲအလူရှင်တွေကိုလည်းတူပြောက်ကိုလည်းနှိုးဆော်ပါတယ်ခင်ဗျာကျွန်တော်အဲ့လိုကြီးဝဲချက်ကတော့အဲ့ဒါဆိုဟိုဘယ်လိုပြောမလဲဆိုတော့ဒီ AI တူမှလားဒီလိုအေဂျင့်မျိုးဒီပတ်စံကဟိုဘယ်လိုပြောမလဲဟို9000တူ9000ဝင်မယ်အဲ့လိုပုံစံရှိပါဘူးကျွန်တော်ဒါကြီးကဒါကြီးကအဓိကကျွန်တော်စိတ်ထဲမှာကိုလောက်လိုက်တဲ့အရာတော့ပီတိဖြစ်မယ်ဝမ်းသာမယ်ကိုယ့်ကိုကြည်နူးတယ်ဆိုတော့ဒါပဲကျွန်တော်ကလည်းဒီမှာကျန်တဲ့ဟာတော့ကျွန်တော်သိစိတ်တော့တူတာကတော့ကျွန်တော်ဘယ်လိုပြောမလဲဆိုတော့အဲ့လိုတူတယ်ဆိုတဲ့ဟာကအဲ့လိုအမျိုးမျိုးရှိတယ်ပေါ့နော်ကျွန်တော်တို့ကဘုံကြီးတူတာရှိတယ်ကိုယ်လက်ရှိရှိမှာမြင်တဲ့ဟာအမှန်တရားပေါ့နော်ကိုယ်တူခြင်းနဲ့စိတ်ပေါ့တူချလိုက်တာဘယ်သူပဲဖြစ်ပါလားနောက်ဆုံးဟိုပြောရမယ်ဆိုကျွန်တော်တော်တော်ဝါရီရဆာဟာလားဒါကတော့တူတဲ့ဝေးတဲ့တူတဲ့လို့ရှိသူတွေရတယ်ကျွန်တော်ပြောတာကုတို့ပြရတော့မှာကုစိတ်တော့ပီတိဖြစ်တာပဲဒါပဲဒါလည်းကုစိတ်ပါပီတိဖြစ်တဲ့ជីလို့ပြရတော့ကုကိုစိတ်ပီတိဖြစ်ကိုជីလို့ပြအောင်လုပ်ပါအောင်နော်ဟုတ်ကဲ့ဟုတ်ပါတယ်တက်တက်မှာဒီထက်မကကံကောင်းမှဒီတော့ဘူးပါဒီနေ့ကတော့အားလုံးပြောလဲကျွန်တော်ကိုယ်တိုင်သိပြီတော့ပေါ့ပါပါတော့ဒီကောင်ကလောက်ကနေတက်တဲ့နေလောက်ပါလားကျေးဇူးပါပဲခင်ဗျာဟိုအလူရှင်များလည်းများများလူနဲ့တက်နိုင်ပါစေလို့ဆုတောင်းပေးပါတယ်ခင်ဗျာ